blood ulcer na ambil dia sen. Jono tu juga, siapa maga? Belum net tu jono. Jono ingu kena lau coba. Ji, kau ni apa biar bawa lu betul susu dia. Ujar bawa lu biar ni mana. Edi donggar lo, belum lu jauh mati deh lo pa. Aku lo, dia jauh jauh dia tv le. Betul lo. Ane tu dengar tu kura jangan mati jalan. Kau tahu jauh. เจ้าหัวเราเลยอ่ะกูเลี้ยวมันจะมาที่บ้านเลยช่วยเช่นนี้จังจะมากูเลี้ยวทั่วไปโน้มเสียเกล้าบ้างแต่สุดจะมาแล้วกูเลี้ยวด้วยเช่นนี้ลูกช่วยมาดองหัวเปล่าช่วยหนูเลยกูรู้แค่เท่านั้นเท่าที่นี่มาเปลี่ยนด้วยเลยมันเท่านั้นเท่าที่รู้ว่าไปกูเลี้ยวเลยเช่นนี้เปลี่ยนนัวร้านเนี่ย อารมณ์ไหลไปเปลี่ยนเลยตัวเราไปจะมาน้าเลยไปเลยคนนี้เอ็งตัวในกองยังล่ะชุดเดียวจะเอาอะไรแต่สาชีบอกไปสู้คนนี้มันไม่ดีเลยชุดนู้นเอาชุดนู้นเปลี่ยนเลยสักอาเป้ชุดนู้นมันไม่รับบ่ ชวนนู้นก็มากูติดสาชีเอาหนีเลยไปเลยแล้วก็อยากกูอยากติดสาเดียวที่มาอยู่ในนี้ชวนนู้นเนี่ยแต่มีส่งด้วยไปเลยชวนนู้นวางมันตาวละวางตาวเราอยากให้เชนี่เอาชีตีเอ๋ละกูเนี่ยชวนนู้นเนี่ยชวนตัวพี่กันเลยอะ ซาซานี่นี่อะไรนี่อะไรมาชวนนุ่มมันดีจังมั้งแต่ไม่ชวนนุ่มเพราะว่าไปเช่นนี้จังเลยพี่อ๋อกูจังเลยชวนนุ่มที่นี่ท้าเกลือไม่อยากเช่นนี้อ่ะชวนนุ่มกลัวมาดูเลยตัวบาลอดเลย
ကိုနာမည်ရဆတ်စေးဆန်ဆတ်စေးဆန်ဆတ်စေးဆန်ဟုတ်ပါတယ်ကိုနေဦးတော့တည်ပြီးသားပါကိုနေရောက်ရဲ့ချင်းနေရအခုချင်းဒီဘာတစ်ခုမှအဆင်မပြေသေးဘူးရွှေနုပြောစရာရှိတာပြောပါအခုချိန်မှာအခြေအနေတစ်ခုကြောင့်ဆက်စည်းစံတဲ့ကိုယ်နဲ့တိုက်နေရတယ်ဆိုလို့မြောက်ကိုရုရှင်နဲ့မှာဘာအညူဘာအာဃာတမှမရှိဘူးကိုဘာကိုကြီးပြရမလဲကိုတော်ရွှေနုရှိရထားတဲ့အများကြီးပါဒီချိန်မှာရွှေနုစကားအများကြီးမပြောချင်ဘူးじゃあパパ。ကိုနေဦးကျမရဲ့ကိုဟာအဆက်ဆက်အဖွဲရနေမြေတောင်ခန့်တူဆိုတာကိုနေဦးသိပြီးသားပါအကိုဟာဦးလေးတော်ထဲမှာရှိနေကြရစီယုံတင်းသွင်းခံနေခဲ့ရတာပါကျမနားမလည်နိုင်ဆုံးကတော့ကိုနေမြေလွမြောက်ရေးဆိုတဲ့ခေါင်းစဉ်ကိုအသုံးပြုပြီးကိုနေမျိုးပြန်ဒုက္ခပေးတဲ့ကိစ္စပါကျမတို့မိသားစုဟာစက်ကြီးကောက်လူသက်တပြားတိုက်တဲ့အဖွဲတစ်ခုမှာကိုတွေ့တာရင်းချတယောက်ကဥဆောင်နေရအောင်ညှို့ညင်စွာနဲ့ပဲချိန်နေကြရတယ်။သူပြောနေတဲ့နိုင်ငံရေးစကလုံးတွေကိုကျမတို့မိသားစုနားမလည်ခဲ့ပါဘူး။ဒါပေမဲ့သူလုပ်နေတဲ့အလုပ်တွေလွှဲမားနေမှန်းတော့သိခဲ့တယ်။ကျမမိဘနှစ်ပါးနဲ့ကျမညီမလေးတို့ဟာအကိုကျူးလွန်ခဲ့တဲ့အဖြစ်တွေထွက်သူကိုစားများပေးဆပ်ခဲ့ရသလားမသိဘူး။သာချီလေးကနေကိုဟင်းကိုပြန်သွားတယ်ကျမမိဘနဲ့ညီမလေးနန်းရွှေကြော်ရင်တို့ကလမ်းခရီးမှာမမြုံလေးနဲ့ဖြစ်ဆိုကြုံခဲ့ရတယ်သူတို့စီလာတဲ့ကဝင်ပြစ်မရောက်ခင်တနေရာမှာမမြုံလေးပဲပြတ်သွားတယ်ကလာတဲ့ခီးတဲ့တင်ကနဲ့ကျုံတလူလိုက်ခဲ့ကြတယ်။တကယ်တော့အဲ့ဒီကရွက်စစ်အဖွဲ့ရဲ့လူမျိုးကြီးခွဲခြားတပ်ဖြတ်မှုရဲ့ပြင်းထန်တစ်ခုဖြစ်မှမသိခဲ့ဘူစက်ပြစ်ခတ်မှုတွေအောက်မှာကျမမိဘနှစ်ပါးရောညီမလေးရောပါအသက်ပြောင်းလဲရတယ်
ောင်မတားရနဲ့ငါကူကတန်ခဲ့ရမယ်ငါကူကအပြစ်ပေးရမယ်မင်းတို့သွားကြတော့ဘာဖြစ်လာလို့လဲအကူဘာဖြစ်လာလို့လဲကူကအပြစ်လည်းမရှိတော့အမေလည်းမရှိတော့မင်းရောငယ်ဆုံးလေးလည်းမရှိတော့သူတို့ရဲ့ခီးတော်ရင်အတက်ခံလိုက်ရတယ်တရားခံငါကိုယ်တိုင်ပါပဲသူတို့တွေကိုငါလက်နဲ့တတ်တာမဟုတ်ပင်မဲ့ငါမိသားစုကိုတတ်တဲ့သူတွေထဲမှာငါကိုယ်တိုင်ခေါင်းဆောင်အဖြစ်နဲ့ရှိနေဒီချိန်မှာငါဘသူ့မှာအပြစ်မတင်ဘူးတော့ငါကိုငါပဲအပြစ်ပေးမယ်ငါကိုငါပဲတန်းခဲ့မယ်မင်းတို့သွားတော့မင်းတို့သွားကြတော့မသွားနိုင်ဘူးကိုအကိုလုံးမလုပ်ရဘူးအကိုမရှိတော့လို့ဆုံးသွားတဲ့အကိုမိသားစုတွေဘာမှအချိုးမထူပါဘူးကိုယ်နော်အကိုစက်ပြီးရှိနေမှတော့လူတွေအများကြီးအတွက်အချိုးရှင်းမှာပါကိုယ်နော်အကိုအကိုမိသားစုတွေပိတ်ဆက်ရှင်လဲဆိုရင်လေတခြားပိတ်ဆက်ရှင်နီးလည်းနေအများကြီးပါအကိုရဲ့နော်ဥမာဒီလူတွေရဲ့ဒီအဖွဲ့အစည်းနောက်ဒီပတ်ဝန်းကျင်အနေအကိုထွက်သွားပြီးတော့ကျန်နေတဲ့အကိုညီမလေးအတွက်အကိုဆက်ပြီးတာဝန်ကျေးရမယ်လေလူလုံးကလို့ဖြစ်နိုင်မှာလဲအဲဒါကြောင့်ချစ်နေရတဲ့ဘဝထက်လွမ်းနေရမယ့်ဘဝကိုကျမမမောမိတယ်စစ်သားချစ်သူမေ့ပြောင်းရင်းနဲ့ပဲကိုရင်းဒေသရဲ့တနေရာမှာတိတ်တိတ်လေးလေးတော့ဆုံးဖြတ်လိုက်ပအိုက်ဆိုင်မင်းဒီစာကိုငါ့ညီမစီကိုရအောင်တော့ပို့ပေးပါငါတို့အလင်းဝင်မဲ့ကိစ္စကိုသူငါတို့အကူအညီပေးနိုင်လိမ့်မယ်ငါကိုယ်တိုင်တော့ဒီစခန်းနေပြောတော့လုံးဖြစ်သေးဘူးရော
没出到这里，我也差吧。我提给啥我？我都等要个留言陪我们包家吧，现在。三里，家人呢？在家边。阿三，明天家买多少？大妈别再来找你呀！把你弄那么一个小美女来了，是大叔啊！没有听他的喽，没有搞懂的呀，没有搞懂的又一顿他的喽。来讲你，路大你讲模糊吧？那你改变多少年你讲的模糊？是明明嘛，没人搞路钱的呗？因为我打不来路呀，我路大的强我，来得。没收工资钱不？难得来我嘛，小人有钱人嘛。哎，来我嘛，西北个面南木比小得有些，南北个面南木比小得有些。咱们不读地界嘛，那是不咯？那不就来咱们没生产不搞嘛？叫昆明来我们学校。哎，俺老丈人呢嘛，没有用，就让路边我们包。俺老丈人俺老聊的。阿姑表人家嘞，没有用，就让表人家空给我包。给俺来查吧，先休息，都啥子时间回来吧？啥牛？因一些哪话这边？看哪里？这个设施是安装来的。俺们得没婚嘞，阿三，亲你，
我怕看黑了，弟。俺那都，哎，是叫我爸来的。弟，俺都看见弟，俺那托我骗呗。 将为了骗，啊！没面面，给我别过，过！
我们也没见。
Yeah.